2023ခုနှစ်ရဲ့မြန်မာရိုးရာနှစ်သစ်ကူအချိန်ကာသမယမှာမြန်မာနိုင်ငံသူနိုင်ငံသားအားလုံးစိတ်ဥချမ်းသာခြင်းကိုယ်ဥချမ်းသာခြင်းတို့နဲ့ပြည့်စုံကြပါစေ။အလုတ်ကိုင်းအကြံစီမံသည်။အဆအဆရရာအောင်မြင်မှုများအများကြီးရရှိကြပါစေလို့ Forever Group မိသားစုမှဆုတောင်းမေတ္တာပို့သလိုက်ရပါရဲ့ရှင်။